MizzimaTV ဒီ scene ကိုထုတ်လွှင့်ပေးပြီးပါတယ်အခုတော့အလိမ့်မှတင်ဆက်ထားတဲ့ဆောင်းပါးတစ်ပုဒ်ကိုကြည့်အောင်ပါ Afghanistan Nangama, Pidure Sawini, Jadelanibi, Muro Kabuma, Nitai Dureha, Duroye, and don't be Sirigo Chayang Nijayabare Kabumu Lela Magia, Wilulu Layane, a dolly to did it, Mibu Jang don't be Siri, Bribogarine, Dalalong Pinibi, Bissi Hungry Wayang Sigwet Pilani Raba Kabu de Daganuye, Sawini, a kerke, Ebi the Rin, the Bogo, Chikami Piopia Pibame, Jama Lima Ba. A house in my busy riga, a yansi tatabi, muyens in on that tower nibabe shibare. Tabi me, see the rigaro, let she see why a jet day down, Luriga let the laupe be nigare lo sobare. To know Pidurima, a gunny lo anire, low kind lo anire, a gunny a mianzon lo nibare. To do ain't don't be siri, lie on the jaragalo. တို့မှာရွှေးစရာမရှိပါဘူးတာလီဘန်အစိုးရတဟာလွန်ခဲ့တဲ့နှစ်20ကသူတို့အာဏာလက်လွတ်ခဲ့ရခြင်းနဲ့အရန်ကွာခြားသွားပြီဖြစ်တဲ့အာဖဂန်ကိုပြန်လည်အုပ်ချုပ်ချိန်မှာခက်ခဲတဲ့စီးပွားရေးအကြက်တဲနဲ့လုံခြုံရေးအန္တရာယ်တွေကိုရင်ဆိုင်နေရပါတယ်အဟောင်းပစ္စည်းဝယ်ရောက်လုပ်နေတဲ့ဇမ်ဘီယာခံကအခုလိုပြောပါတယ်ဒီစီးတစ်ခုစီးကိုအမေရိကန်ဒေါ်လာ ပစ္စည်းတစ်ခုစီကိုအမေရိကန်ဒေါ်လာ36,000ကနေ136ဒေါ်လာဆိုတာအစွမ်းကုန်ဈေးပါပဲလူတွေမှာကအလုတ်ကမရှိတခြားရွေးစရာလမ်းကားလည်းမရှိတော့ပစ္စည်းဈေးတွေကထိုးကျသွားပါတယ်တာလီဘန်တွေနောက်ဆုံးအုပ်ချုပ်ခဲ့တဲ့1990ခုဖြစ်ပြီး တာလီဘန်တွေကလည်းငကိုကားမှာရှေ့ရိုးဆွဲလွန်ပြီးပြောတာကိုနားခံတတ်တဲ့ပြည်သူတွေကိုပိုးပြီးတင်းကျပ်ပြင်ထန်တဲ့အစ္စလာမ်ဝါဒကိုသွတ်သွင်းဖို့ပဲအာရုံစိုက်နေကြတာဖြစ်ပါတယ်ဒီဒီချိန်မှာတော့သူတို့ဟာလူနည်းစုပညာတတ်လူလက်တန်းစားနဲ့ပိုးပြီးဖွံ့ဖြိုးတဲ့လူမှုအတိုင်းအဝိုင်းတစ်ခုကိုရရှိလိုက်ကြပြီးစီးပွားရေးအပိုင်းမှာတော့စစ်ပွဲနဲ့အာဂရီလိုက်စားမှုတွေကြောင့်အထိနာခဲ့တဲ
Tega, a low lemon no ha, donze yagai no jo shigebi, Nina se adre, American ga, American dollar billion baum yazwa, taupan kunikera rauma, Afghan pidu doazo ha, senior rinema nit hanke jayara pipare. Mohammed Ibrahim Garo, a local new pandi bime, a soya wind and relazayame suing, Kabu de da drain, see why it be a umolabo, a taugu pisi lay me look to your body. After Biring and Louis Aro Tigai Gonaba, the tea young Louis, driver Riga sat, says I by Shinine, hotel long and Shinit so, Durama, see why it petana, Picomare. ဒီကပြဿနာကဆိုးရွားကဝန်ထမ်းတွေကိုလာစာပေးမယ်ဆိုရင်တချို့ကိစ္စတွေကပြည်လဲသွားမှာပါလူတွေကလည်းစားတောက်ကုန်တွေဝယ်လာနိုင်မယ်တတိတွေဝယ်နိုင်မယ်သူတို့ရဲ့စီးပွားရေးပြဿနာတွေကိုဖြေရှင်းပြီးသားဖြစ်မှာပါကဘူးယာယီမြို့တော်ဝန်အစိုးရပြီးရတဲ့လအာဖဂန်နိုင်ငံကိုတာလီဘန်တွေမသိမ်းယူခင်ကဘူးမြို့တော်ဝန်ထမ်းတွေရဲ့သုံးမုံတမုံဖြစ်တဲ့ဝန်ထမ်း၃နောင်နေပါဟာအမျိုးသမီးတွေဖြစ်ကြ
Babin Nijabu, Nangan Oye Ocho to the Driga, a maybe Kira Piparation.